နော်စီတယ်မှာကျွန်တော်မေးတည်ကျွန်တော်မသိပြန်လာမှာပဲထင်တယ်အပြင်မှာတည်လို့တဲ့အိမ်မော်တည်လို့မရဘူးတဲ့ယူဆရဆိုအပြင်မှာထားမိုးရီယာရောမိဖို့ကြောင့်မှာအတန်ကြာရင်အမေထမင်းချက်တယ်လို့ထင်ပြန်လာမယ်ပဲထင်တာဟုတ်ထမင်းအဲ့ဒီနေကလေးကဘတော်မှာပြန်မလာနိုင်လမ်းပေါ်မှာပဲရောက်တယ်ကိုမတီချို့တယ်သူရုံးကန်လို့ပင်မန်းတာအမေအတူဘာစည်းစိမ်မှမခံစားဆိုဂါဒီပြိုင်နေစုတစိတ်တွေရှုတစိတ်တွေယူပြန်လာတယ်အမေမရှိဘူးခုဖို့ချစ်ဆိုပြီးကျွန်တော်လုပ်တွေလုံနိုင်ပြီပတ်စံလေးရှာကျွန်တော်မျိုးကျွန်တော်ဘာမှမချွေးနိုင်ဘူးအမေတို့ကုသိုလ်ကောင်းမှုအလွယ်ပြီးဘာမှမလုပ်နိုင်ဘူးအဲ့တော့မြေရန်မေကိုလွမ်းတိုင်းတတိယတိုင်းတိဝိတူဒါမှကျွန်တော်ဘာမှမလုပ်ပြီနောက်တော့ကြီးရအမေတို့ကိုလေဘင်းကဆွဲချိုးလေးတကုန်းတော့မေစည်းကူကိုမကြည့်ဘူးခင်ကျွန်တော်တော့ဆူလို့စီးတယ်ကြီးအမီကျွန်တော်တပတ်စံနေရှာနိုင်ပြီအမီပြောအမီတွေ့လို့ကျွန်တော်မပြီးခုချိန်မီရှိတော့ဗျာကောင်းပြီညွန်ပြီဆိုတယ်စီးယုံကြီးတယ်မမီကိုစေးခုပြီမှာမဟုတ်ဖြစ်နိုင်တယ်လားမဖြစ်နိုင်ဘူးအကြောင်းအကျိုးမိသားစုများကျွန်တော်ငယ်ရွယ်ရတဲ့ညီညီမလေးတွေမိဘရှိနေတဲ့တမိုးထားပါအစားထိုးလို့မရဘူးကျွန်တော်အားလုံးအစားထိုးလို့ရတယ်ဗျအချိန်နဲ့မိဘအစားထိုးလို့မရဘူးတိုက်ဆောင်ချင်တာအသက်ရှင်နေပြီးကြိုးစားကားဝေချင်တယ်လက်ချက်တာမိဘအစားထိုးလို့မရပါဘူးကျွန်တော်လိုနောင်မရတဲ့နောင်တမျိုးတွေမဖြစ်စေမိဘပေါ်တမိုးထားနေပါစေ